ယခုယောဂီရောရဲ့ခန္ဓာတေကထင်ရှားတဲ့သဘာဝတရားတွေဖြစ်ပေါ်နေသည်ဖြစ်ပေါ်လာတဲ့ဒီသဘာဝတရားတို့ယောဂီရောကကြိုက်ခြင်းမကြိုက်ခြင်းဖြင့်မဆက်ဆံပါနဲ့ဒါလေးကတော့ကြိုက်တယ်ဟဲ့ဒီလိုပေါ်တာကတော့ငါကြိုက်တယ်ဒီလိုပေါ်တာကတော့ငါမကြိုက်ဘူးလို့ပြောဆိုခွင့်မရှိပါဘူးတဲ့သူဟာသူလုပ်နေတာဆိုတော့ကိုယ်နဲ့မဆိုင်တော့ဘူးလေမဆိုင်တော့ပြောလို့လည်းမရတော့ပြောခြင်းပဲမဲပြောလို့မရတော့ပြောခြင်းပဲမဲပြောလို့မရတော့ဘူးပြောခြင်းပဲမပြောလို့မရတော့နာကျင်နေတာကိုလည်းကြိုက်ခြင်းမကြိုက်ခြင်းဖြင့်မဆက်ဆံပါနဲ့တွေးထိုနေတာကိုလည်းကြိုက်ခြင်းမကြိုက်ခြင်းဖြင့်မဆက်ဆံပါနဲ့တွေးထိနေတာကိုလည်းကြိုက်ခြင်းမကြိုက်ခြင်းဖြင့်မဆက်ဆံပါနဲ့ကိုယ်တဘောကိုယ်အလိုဖြင့်တစ်ခုမှပြောဆိုပြုပြင်တမ်းမြဲလို့မရလူလေမဟုတ်ယောက်ျားမိမလေမဟုတ်သဘာဝတရားများသူ့လို့သူ့လို့နေကြပါပြီ။ငံလေးမဟုတ်တဲ့သဘာဝတရားများသူ့လို့သူ့လို့နေကြပါပြီ။အဲ့ဒါကိုယောဂီတို့ကကိုယ်နဲ့မဆိုင်တယ်လို့ကြည့်ကိုယ်နဲ့မပတ်တဲ့လို့ကြည့်ကိုယ်ခန္ဓာမဟုတ်တယ်လို့ကြည့်ကိုယ်ဖြစ်နေတာမဟုတ်တယ်လို့ကြည့်စေကလေးကိုအေးချမ်းချမ်းထားလလဆန်းဆန်းထားပြီးခန္ဓာကိုယ်တစ်ခုလုံးကိုလှစ်ပတ်ပြီးတော့နှလုံးသွင်းနေပါယခုထင်ရှားစွာဖြစ်ပေါ်နေတဲ့သဘာဝတရားတို့ကိုအာယုံပြုနှလုံးသွင်းနေပါထင်ရှားစွာဖြစ်ပေါ်နေတဲ့သဘာဝတရားတို့ကိုနှလုံးသွင်းနေပါစေလေပေါင်းတို့ကိုအာယုံမပြုနဲ့မရှိတဲ့တရားကိုမရှာဖွေနဲ့ယခုထင်ရှားနေတဲ့တရားတော်ကိုပဲစုစည်းပြီးထင်ရှားတဲ့တရားတော်ကိုပဲစုစည်းပြီးတော့ဩကျေစံဒီတဘာဝတရားတွေယခုလိုပဲစုပေါင်းလှောက်ဆောင်နေကြပါယောလားအဲ့ဒါကိုပဲခန္ဓာလို့ပြောတာပါယောလားဒီတဘာဝတရားတွေယခုလိုပဲစုပေါင်းလှောက်ဆောင်နေကြတယ်အဲ့ဒါကိုခန္ဓာလို့ပြောတာပဲစိတ်ကလေးကိုအေးချမ်းချမ်းထားပြီးတော့နှလုံးသွင်းပေးစိတ်ကလေးကိုအေးချမ်းချမ်းထားပြီးတော့နှလုံးသွင်းပေးပါThank you.
ဆိုင်ကလေးကအေးချမ်းချမ်းထလနဆန်းဆန်းထပြီးတော့နှလုံးသွင်းကြည့်ပါမယ်ခန္ဓာကိုယ်တစ်ခုလုံးလှစ်ပါပြီးတော့အာယုံကြည့်ပေးယခုဘာပေါ်နေတလဲလို့ကြည့်လိုက်ပေါ်နေတာတွေအလုံးကိုစုဆောင်းပြီးတော့အိုးခန္ဓာဆိုတာဒါပဲခန္ဓာကိုယ်ခန္ဓာကိုယ်ဒီမှာဒါတွေပဲရှိတော့ဒါတွေပဲပေါ်နေတာပေါ့ဒါပြန်ဒီထိုင်းနေတဲ့ခန္ဓာကိုယ်ကြီးဆိုတာဒါနဲ့ပဲစုပေါင်းတိစောက်ထားပါယောလားဒါနဲ့ပဲစုပေါင်းတိစောက်ထားတဲ့ခန္ဓာကိုယ်ကြီးဖြစ်ပါယောလားလို့နှလုံးသွင်းပေးပါဒါနဲ့ပဲစုပေါင်းတိစောက်ထားတဲ့ခန္ဓာကိုယ်ကြီးလို့နှလုံးသွင်းပေးအဲဒီခန္ဓာကိုယ်ကြီးဒီဖြစ်တိုင်းလေးပြည့်နေတယ်ဖြစ်တယ်ပြီးတော့ပြတ်သွားဖြစ်ဖို့အတွက်လေကိုယ့်ရဲ့လုံးလပယောဂမလို့ပြစ်ဖို့အတွက်လေကိုယ့်ရဲ့လုံးလပယောဂမလို့ယောဂီတို့သိကြလေနှလုံးသွင်းပြီးတော့ခြေရှုသုံးသပ်အာယုံပြုပေးပါပတိမပြမလခန္ဓာဒေမနှလုံးသွင်းပေပတိမပြမလခန္ဓာဒေမနှလုံးသွင်းပေသဘာဝတရားတွေသူ့အလောက်သူလုပ်နေကြတယ်နော်မျက်စိကလည်းမျက်စိအလောက်ကိုလုပ်နားကလည်းနားအလောက်ကိုလုပ်အတွေ့အထိကလည်းအတွေ့အထိအလောက်ကိုလုပ်အတွေ့ကလည်းအတွေ့ကိုလုပ်အတိကလည်းအတိတရားအလောက်ကိုလုပ်ကိုယ်ရဲ့လုံးလပယောဂဆိုတာတစ်ခုမှဝင်ပါရာခြင်းမရှိဘူးအာစရာခြင်းမရှိဘူးလုံးလပြုရာခြင်းမရှိဘူးသူရဲ့အကြောင်းအားလျော်စွာဖြစ်ပေါ်လာတယ်သူရဲ့အကြောင်းအားလျော်စွာပဲပြန်လေပြည့်စည်သွားကြတယ်ဘောတဘောကိုလို့ပြင်ဟေ့မပြည့်စည်ပါနဲ့လို့ပြောလို့မရမပေါ်ပါနဲ့လို့ပြောလို့မရဟောတကိကိုပဲသဘာဝတရားတို့ပါယောလာလို့အဲ့ဒီသဘာဝတရားတို့ကိုကိုယ်နဲ့မဆိုင်သလိုကိုယ်နဲ့မပတ်သက်လိုနှလုံးသွင်းပေးပါကိုယ်နဲ့မဆိုင်သလိုကိုယ်နဲ့မပတ်သက်လိုနှလုံးသွင်းပေးပါ
ဆိုင်ကလေးကိုအေးချမ်းချမ်းချပြီးတော့နှလုံးသွင်းပေးဆိုင်ကလေးကိုလန်းလန်းဆန်းဆန်းချပြီးတော့နှလုံးသွင်းပေး
ခန္ဓာဒီမှာပေါ်တိုင်းပေါ်တိုင်းတတိကဘေဘာခန္ဓာဒီမှာပေါ်တိုင်းပေါ်တိုင်းတတိကဘေဘာခန္ဓာဒီမှာထင်ရှားနေတယ်သဘာဝတရားများထင်ရှားနေကြတယ်တီးတဲ့ကောင်းကတီးလို့တွေးတဲ့ကောင်းကတွေးလို့ကြားတဲ့ကောင်းကတွကြားလို့ခန္ဓာကိုအထေတရာကြီးကလည်းဘူးတဲ့ကောင်းကဘူးလို့အေးတဲ့ကောင်းကအေးလို့နားတဲ့ကောင်းကနားလို့တွန်းကန်တဲ့ကောင်းကတွန်းကန်လို့ဩထင်ရှားနေလိုက်ကြတာအဲဒီလိုထင်ရှားအောင်လေကိုယ်လေးလှုပ်တာမဟုတ်ဒါသဖြင့်ယောဂီတော်ထင်ရှားနေတဲ့မြတ်ကိုယ်နဲ့မဆိုင်တယ်လို့ကြည်ကိုယ်နဲ့မပတ်သက်တယ်လို့ကြည်ထင်ရှားနေတဲ့မြတ်ကိုယ်နဲ့မဆိုင်တယ်လို့ကိုယ်နဲ့မပတ်သက်တယ်လို့ကြည်ပေးပါကိုယ်နဲ့မဆိုင်တယ်လို့ကိုယ်နဲ့မပတ်သက်တယ်လို့ကြည်ပေးပါဒီမြတ်ဆွမ်းခံကြလို့ရဘူးခန္ဓာဒီမှာထင်ရှားနေတယ်လို့ယောဂီတို့အဲ့ဒါသဘာဝတရားပရမတ်တရားတွေတကယ်ပါဝင်တဲ့ပစ္စည်းတွေပဲအဲ့ဒီတဘာဝတရားတို့ကိုကိုယ်နဲ့မဆိုင်သလိုကိုယ်နဲ့မပတ်သက်သလိုကိုဖြစ်နေတာမဟုတ်သလိုမျိုးလေးကြည့်ပြီးပြီးတော့အဲ့ဒီတဘာဝတရားဖြစ်ပေါ်နေဖို့အတွက်ကိုယ့်ရဲ့လုံလပယောဂဆိုတာလေးမပါရကိုယ့်ရဲ့လုံလပယောဂမပါရဘူးပြည့်ဖို့အတွက်လည်းကိုယ့်ရဲ့လုံလပယောဂဆိုတာမပါရဘူးသူ့ရဲ့သဘောသူ့ရဲ့တဘာဝအားလျော်စွာအလုံးလုံးဆောင်နေကြပါれသူရဲ့သဘောသူရဲ့သဘာဝအားလျော်စွာအလုံးလုံးဆောင်နေကြပါလေ gain အလုံးသောယောဂီသူတို့စင်မြတ်တရားဖြုတ်လို့ရပါပြီ။သွန်လူရှင်များအားမေတ္တာကမ္မထံမေတ္တာဘာဝနာစီဖြန့်ကြမယ်။တဏိတာနေစွန်ဘုရားစခန်းတဏိတာစွန်လူရှင်မှာဦးအေကျော်ဒေါ်သီရိနိုင်သမီးမသက်အိစေမမြဘောတိမိသားစုရန်ကုန်မြို့ရဲ့ကုသိုလ်တော်ဖြစ်ပါလေ။ယဟန်တမနေသူတို့သီလရှင်များရဲ့အာယုံစွန်းအလူရှင်မှာကိုစဉ်မင်းလမဆုမွန်ဧတာမောင်ကျိုးဇေလ
မောင်နေဝင်းလမောင်လင်းချက်ချက်မောင်လင်းချက်မြတ်သမီးမအေးမြတ်တိရာကျော်မိသားစုတို့ရဲ့ကုသိုလ်တော်ဖြစ်ပါလေ။ယဟန်သမနေသူတို့တိရရှင်များရဲ့ပုံမှန်နေစွန်းအလူရှင်မှာပဲလွန်သူဥယေချင်းအားယေစုကြီးမှရွယ်တော်မြတ်လေတယုတ်ဖို့မိသားစုကလည်းလူတန်းချင်းဖြစ်ပါလေ။တဏိတာတရားစခန်းရဲ့ရေမီဘက်စုံအလူရှင်မှာကိုအာဂျူမဆုစုစင်မန္တလေးမိသားစုတို့ရဲ့ကုသိုလ်တော်ဖြစ်ပါလေ။အလုံးသောအလူရှင်မိသားစုတို့အားမေတ္တာပို့သပေးကြရအောင်။အလူရှင်မိသားစုတော်တထွေကျမ်းမံပါစေ။ရှင်သာပါစေ။ယောဂရိကင်းဝေးပါစေ။ဇိဘာတွင်တော်တက်ပါစေ။ဘုံကံတွင်ကြီးမားပါစေ။သစ္စာတွင်တည်ကြပါစေ။ဤတော်ရာအတွင်ပစ္စည်းလေးပါလူရှင်တွင်ကျမ်းမာပါစေရှင်သာပါစေယောဂရိကင်းဝေးပါစေစိဘာတွင်တော်တက်ပါစေဘုံကံတွင်ကြီးမားပါစေသစ္စာတွေတည်ကြပါစေ။ဤတိစာဘွယ်မေမေကိုမြို့ရင်မှန်ကြွလပ်ပါရေစင်ပြေဖို့ရှင်ငံမတုံးပါဘူး။ယနေ့ပြာကိုရှင်းပါနိုင်စေဝေဒနာဟောင်းသည်မပြေစေရန်မပြေလေသာရှင်းပြေအောင်ဟုဥစ္စာမိဝေပါတတိသာဓုသာဓုသာဓု